ဓမ္မချစ်ခင်သူတော်စင်များအလုံးကိုစိတ်နှပြဆင်ထာဝရစံမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူ इंस ံတမှန်မြပြေဝပိုင်ဆိုင်နိုင်ကြပါစေဒီကနေ့မှတော့မိထားတဲ့မိကွင်းလေးတခုကိုဦးစဉ်ပြေပေးပါမယ်အရှင်ဖုရားတပည့်တော်ဤကျင်တာလေးမိကွင်းပြုတ်ပါဗျာပြပကုရှာပွေကြွေးမွေးတဲ့တာသမီတွေရှိပါတယ်ဖုရားသို့တော့လိမ်မာတဲ့တာသမီတွေကိုပိုင်ဆိုင်ထားကြပေမဲ့ အရံဆိုးတဲ့မိဘတွေကတာသမီတွေပင်ပန်းစွာရှာဖွေထားတဲ့ငွေကြီးအဥ္စာကိုနှလုံးထုတ်ဖေးရိုက်ပစ်တာပါအချင်းချင်းလှုပ်လာတော့တာသမီတွေကဒီမိဘဆိုးကိုစိတ်ထဲကနေညှို့ညင်လာကြပါတယ်ဒါကြောင့်ဒီညှို့ညင်တဲ့စိတ်ကြောင့်အရင်ရထားတဲ့မိဘလှုပ်ကြွတဲ့ကုသူတွေပြော့ကုန်မလားဖေဟာမိကောင်ကဒီမှာတစ်ချက်ပြီးတယ်နောက်တစ်ချက်က တဘက်တော့ပုတ်ဝန်းကျင်မှာဒီလူအဖြစ်တွေအများကြီးတွေ့နေရလို့ပါဗျာအကယ်၍ရပြီတာကုသူတွေကြောက်ကုန်ပါကသာသမီတွေအတွက်မတရားဘူးလို့တွေးမိပါတယ်ဗျာပြီးတော့သာသမီလှုပ်ရှားမှုကောင်းကောင်းမစားပဲလမ်းကစားတွေလုံနေတဲ့မိဘခယောအဖြစ်မရှိဘူးလားငရေမကြဘူးလားဗျာဒါမိကုန်းဟာဒီမှာတစ်ချက်တဘက်တော့မိလျှောက်တာအမား အမားပါရင်ခွင့်လွတ်တီးကံပေးပါရှင်ဖေဖေ။ဒါဒီစာရိအများကြီးထဲမှာမှာဒါမိကွန်းကနှစ်ချက်ပဲပါတယ်ပို့။အဲ့တော့လောကမှာမိဘနဲ့တာသမီဒါပြဿနာအချို့လေးတွေရှိကြတယ်ပို့။တချို့မိဘတွေကမိဘကြင်ဝန်နဲ့ညှီပြီးတော့တကယ်တော်ကြပါတယ်မိဘတွေ။တိုးတောလဲပဲ။ ပဒတိတွေကတာသမိကျင့်ဝတ်နဲ့မညီပဲနဲ့ဒါဆိုးမိုက်တယ်ပဒတိတွေရှိပါတယ်တချို့ကြတော့လည်းမိဘကမိဘကျင့်ဝတ်နဲ့မညီဘူးမလိမ္မာဘူးပေါ့မိဘတွေမတော်ဘူးပေါ့တိုးတော်လည်းပဲသူတို့ရရှိထားတဲ့ဒါတားတဲ့ပဒတိတွေကတာသမိကျင့်ဝတ်တွေနဲ့ညီပြီးတော့တော်ကြလိမ်မာကြတဲ့ပဒတိတွေလည်းရှိပါတယ်တချို့ကြတော့လည်းမိဘကတော်သလို आदमी တွေကလည်းပဲတော်ကြပါဗိမာကြပါအခုဒီမှာကမိထားတဲ့ပြဿနာကဒါမိဘကိုလှုပ်ကြွေးတဲ့အာသမီတွေကဒါ샤ပွေကြီးမှုရေဗောလေပီစီဥစ္စာငွေကြီးတွေဒါ샤ပွေပေးတယ်ဗောတော်တော်လည်းပဲအဲ့ဒီ샤ပွေပေးတာကိုတဲ့ဒီမှာပင်ပန်းစွာ샤ပွေထားတဲ့ငွေကြီးဥစ္စာကိုတဲ့နေလုံးထူဖေးရိုက်ပြက်တာပါ အကျဉ်းချုပ်လောက်လာတော့တာသည်တွေကဒီမိဘဆိုကိုစိတ်ထဲကညှိုညင်လာကြပါတယ်ညှိုညင်နေဆိုတာကမတရားတော့ဘူးပေါ့ဥပမာလူတယောက်ကိုဒါကိုကစားစီခြင်းလို့ဒါမှမဟုတ်အဝိတေဝေဝစ်စီခြင်းလို့ဒါပတ်စံပေးတယ်ပေါ့ပတ်စံ9000ပေးလိုက်တယ်တိုးတော်လဲပဲအဲ့ဒီပေးတဲ့9000ကိုမစားဘဲမတော့ဘဲနဲ့နှလုံးထိုးပြစ်တယ်ဖဲရိုက်ပြစ်တယ် တုံးလုံးထိုးပစ်တယ်ဘောလုံးလောင်းပစ်တယ်သို့မဟုတ်အရက်တောက်ပစ်တယ်ဆိုလို့ရှိရင်ဒါပေးတဲ့သူကစိတ်ထဲမှာကြီးနေမှုရှိမှာမဟုတ်ပါဘူးနောက်လည်းပြီးခြင်းလုံးမဟုတ်ပါဘူးဒီသဘောပါပဲဒါပေတော့မိဘတွေကိုစားစီခြင်းတောက်စီခြင်းဝစ်စီခြင်းတာသည်တွေကောင်းကောင်းမဟုတ်မဟုတ်လာဘုရားနဲ့တရားနဲ့နေပြီးတော့မိမိတို့တတိအသက်ယူကြီးရင်လာတဲ့အခါမှာဘုရားလေးတရားလေးနဲ့ ပတိလေး ਨੇ ဗောဒီလိုလေးအေးအေးစစ်စစ်หนีပြီးတော့ကောင်းကောင်းစားကောင်းကောင်းဝက်ပြီးတော့ဒါကျမရီလေးဆောက်ရှောက်ပြီးတော့หนีခြေချင်တယ်ဗောဒါတာသမီးတွေဥစဉ်တော့တွေ့မှုပါတယ်တချို့မိဘတွေကြတော့အဲ့ဒီလုထားတာကိုအဲ့ဒီလုမหนีပဲနဲ့ဒါတာသမီးတွေကပြီးတယ်ပတ်စံတာသမီးတွေရှာဖွေတယ်ဒါငွေကြီးဥစ္စာကိုဒါဖြုံးပြစ်တယ်ဗော တို့ပြစ်တယ်ဆိုတာနှလုံးထိုးပြစ်တယ်သုံးလုံးထိုးပြစ်တယ်ဖေရိုက်ပြစ်တယ်ဒါမျိုးတွေတချို့မိဘတွေကြာတော့လည်းပဲဒါအယက်သေးသာတောက်စားတဲ့မိဘတွေရှိတယ်ပို့ဆိုတဲ့မိဘတွေရှိတယ်ပို့ဒါတွေဥဆုံးလောကမှာတွေ့ရပါတယ်မိဘကအယက်တမားအာတာသမီးကတော့ဒီမ ాయి ကြာရှိတဲ့တာသမီးအဲ့ဒီတာသမီးတွေအရင်မယ်စိတ်ဆင်းရရစိတ်ညည်းရရတချို့မိဘတွေကြာတော့လည်းပဲနှလုံးတို့သုံးလုံးထိုးကြွေးတွေဖွိုင်းဝိုင်းလဲအင်းဒီရောင်းချန်နေရောင်း ဒီလိုအဆင့်တွေဖြစ်ပြီးတော့ဒါတာသမီးတွေဒါစိတ်ဆင်းရဲရတာတွေရှိတယ်ဗို့အဲ့တော့ဒီမှာသူမေးကျင်တာကတော့အဲ့ဒီလူမိဘဆိုးတွေရဲ့အပြုတ်မှုအကျင့်တွေကြောက်တယ်ဒါညှို့ညင်းနေစိတ်ဖြစ်တယ်ညှို့ညင်းနေဆိုတာကမတရားဗို့မတရားတော့ဘူးဗို့မတရားတော့ဘူးမပေးကျင်တော့ဘူးမကန်းကျင်တော့ဘူးမိဘကိုလှုပ်ကြွေးရတာမိဘကိုပြေးကြွေးရတာဒါသူတို့စိတ်ထဲမှာဒါဒါစိတ်ပျောက်လာတယ်ဗို့ အဲ့ဒီညုံညင်းနဲ့စိတ်ကြောက်တဲ့အရင်တော့ငါလှုပ်ကြွေထားတဲ့ကုတူတွေပျောက်ကုန်မလားဗျာတဲ့ဒါကတော့လွလွဲလေးပါလွလွဲလေးပဲဥစဉ်ဖြီးပြလိုက်ပါမယ်အရင်တော့ငါလှုပ်ကြွေထားတာ ਨੇ မဆိုင်ပါဘူးမနေ့ကပြုတ်ထားတဲ့ကုတူမိဘနဲ့ပြတ်သက်ပြီးမနေ့ကပြုတ်ထားတယ်ဒီနေ့မိဘနဲ့ဇာခားများရံဖြစ်လို့မနေ့ကမိဘကိုပြုစုလှုပ်ကြွေထားတဲ့ကုတူဟာဒီနေ့ရံဖြစ်တဲ့အတော့ကြောက်ဒါမပျောက်သွားပါဘူး data ဥပမာပြောတာပါအဲ့တော့ဒီမှာကသူမေးထားတာအဓိကမေးခွန်းကတော့အဲ့ဒီညဉ့်ညင်းတဲ့စိတ်ကြောက်တဲ့အရင်ရထားတဲ့မိဘလှုပ်ကြွတဲ့ကုတ္တုတွေပျောက်ကုန်မလားခဗျာတပည့်တော်တို့ပုံဝန်ကျင့်မှာဒီလိုအဖြစ်တွေအများကြီးတွေ့နေရလို့ပါခဗျာတဲ့အကယ်၍သာရပြီသာကုတ္တုတွေပျောက်ကုန်ပါကသာသမိတွေအတောမတရားဘူးလို့တွေးမိပါလေခဗျာတဲ့မပျောက်ပါဘူးเนาะမိဘကိုအရင်ကောင်းကောင်းမွန်မွန်လှုပ်ကြွထားတဲ့ကုတ္တုတွေမိဘ ਨੇ ပฏิပက္ခဖြစ်တဲ့အချိန်မှာဒီကုတ္တုတွေဟာ data มาปลอกตวาบะญุญินะเสยอกเลยเวมาปลอกตวาบะနောက်สุดဒီမှာကသာသမိလု့စာကိုကောင်းကောင်းမစားပဲလောင်ကစားတွေလု့နေတယ်อภิภักขะရောအပြစ်မရှိဘူးလားလောင်ကစားလု့တာကတော့ဒါโลภอูစီပြီးတော့လု့တာပဲမတိမှုโมหะလဲပါတာပို့အဲ့ဒီလို့โลภลูจิမှုวิตมะโลภတွေเนี่ยลောင်ကစားล့ุတယ်อပြစ်ရှိတာပို့ အာဒမီပဲလှုပ်လှပြီးပါပဲလှုပ်လှဘသူလှုပ်လှလောင်ကစားလှုပ်ရင်လောင်ကစားလှုပ်တဲ့အပြစ်ငရဲကြံ့နိုင်လောက်တဲ့အထီးအပြစ်တွေကိုလှုပ်ရင်လည်းပဲဒါငရဲကြံ့နိုင်ပါတယ်မိဘပဲဖြစ်ဖြစ်တာသည်မီပဲဖြစ်ဖြစ်ပေါ့ငါကမိဘပဲငါတာသည်မီကိုငါဆဲဆိုကြိမ်းမောင်းတာအပြစ်မရှိဘူးလို့ဒီလိုမဟုတ်ပါဘူးမိဘဖြစ်ပြန်ပြင်ညာတော်လည်းပဲတာသည်မီကိုဆဲဆိုကြိမ်းမောင်းရင်လည်းပဲဆဲဆိုကြိမ်းမောင်းတဲ့ အပြစ်ကရှိတာပါပဲအဲ့တော့ဒီမှာကတော့အဲတာသမီလုဆာကိုတဲ့ကောက်ကောက်မစားပဲလောင်းကစားလုပ်နေတယ်မိဘကရအပြစ်မရှိဘူးလားဆိုတော့အပြစ်ရှိပါတယ်ငွေရမကြဘူးလားဆိုတော့ငွေရကြနိုင်လောက်တဲ့ဒါအနေထားမြို့သူကရှိတယ်ဆိုလို့ရင်တော့လဲဒါငွေရကြမှာပေါ့ဒါတပည့်တော့မေးလျှောက်တာအမားပိုင်ရင်ခွင့်လုတ်တိခန့်ပြေးပါအရှင်ဘုရားတဲ့ဒါစာကတော့ရှိကြီးပဲအများကြီးပဲတိုးတောလဲပဲသူမေးတဲ့မေးလျာကြီးတဲ့မှာနှစ်ချက်ပဲပါပါ အဲ့တော့ဒီမိဂွန်းနဲ့ပတ်သက်ပြီးတော့ဦးဇင်းဒါအထုမှာကြာတတိပြေးနေတာကတော့လောကမှာသာသုတမီသုရှိသလိုမိဘသုတွေလည်းရှိပါတယ်ဆိုးမိုက်တဲ့မိဘတွေကိုဒါမိဘသုခေါ်တာပေါ့အဲ့တော့အာသမီတွေအနေနဲ့ယင်တဲ့နှလုံးသားတွေအသေးထင်းမှာအမြင်ဆွဲဆွဲမြင်မြင်မှတ်ထားရမှာကတော့မိဘဟာမိဘပါပဲ ဆူမိုက်နေလေမိဘပါပဲ။အယတမဖြစ်နေလေမိဘပဲ။လောင်ကစားဖြစ်နေလေမိဘပဲ။ lambda မှတောင်းစားနေတဲ့ကောင်ကရောက်နေလေပဲကိုရဲ့မိဘဟာမိဘပါပဲ။ဒါကြောင့်မိဘကိုပြစ်မှားမိလို့ရှင့်ရင်တော့ဒါဝန်စင်တို့မကောင်းဘူးပေါ့။မကောင်းကျိုးတွေကိုဒါခံစားရနိုင်တယ်ပေါ့။ဒါကြောင့်ငါတို့မိဘဟာမိဘပဲလို့မိဘဟာမိဘပါပဲလို့ဒီလိုစိတ်ထဲမှာ လုံးသားထဲမှာအသေးသေးမှဆွေးမြေးစွာမှတ်ထားပြီးတော့မိဘတွေကိုဒါမပြစ်မှားမိဖို့လိုအပ်ပါတယ်။ဒါမိဘကိုလှုပ်ကျွေးတဲ့နေရာမှာလည်းပဲမိမိတို့တွေဟာစိုးမိုက်တဲ့မိဘတွေနဲ့ကြုံတွေ့နေရတယ်ဆိုရင်လည်းပဲဒီစိုးမိုက်တာကိုစိုးမိုက်တဲ့မိဘအဖြစ်ကနေပြီးတော့လိမ်မာတဲ့မိဘအဖြစ်ရောက်ရှိလာအောင်တို့တွေဘယ်လိုပြည့်ရင်နဲ့ဘယ်လိုနီးလန်းနဲ့ဒါဘယ်လိုဆောင်ရွက်ရမလဲ။ဒါစိုးမိုက်တဲ့ မိဘအဖြစ်ကနေပြီးတော့လိမ်မာတဲ့မိဘအဖြစ်ကိုဒါပြောင်းလဲပြီးနိုင်တယ်ဆိုလို့ရှိရင်ဒါဟာလည်းပဲထူးမြတ်တဲ့ကြီးစုဆက်မြီတမျိုးပါပဲမိမိတို့ကလိမ်မာပါတ်နဲ့စွာပေါ့ဉာဏ်ပညာလေးတုံးပြီးတော့ဆူမိုက်နေတဲ့မိဘတွေအဲ့ဒီမိဘတွေကိုမိမိတို့တော်တွေဟာလိမ်မာတဲ့မိဘတွေဖြစ်သွားအောင်ဒါဘယ်လိုကြီးစုဆက်မလဲဗောအဲ့ဒီလိုလိမ်မာတဲ့မိဘတွေဖြစ်သွားအောင်ပြုပြင်ပြောင်းလဲပြီးနိုင်တယ်ဆိုလို့ရှိရင်ဒါမိမိတို့တော်တွေဟာ သာဂျေစုဆက်ခြင်းဂျေစုကြည်အောင်ဆက်ခြင်းတမျိုးပါပဲ။ဦးဇင်းတို့မြတ်စွာဘုရားကဂျေစုဆက်နေလေးမျိုးဟောထားတယ်။ဂျေစုဂျေစုဦးဇင်းတို့မြတ်စွာဘုရားကဂျေစုကြည်အောင်ဆက်နေလေးမျိုးဟောထားတယ်။နံပါတ်1သဒ္ဒရားမရှိတဲ့วิภัต9ပါးကိုသဒ္ဒရားပြည်စုံအောင်ပြုလို့ဆောင်ရွက်ပေးတဲ့။နံပါတ်2ကတိလတ်မရှိတဲ့วิภัต9ပါးတိလတ်เนးနေတိလတ်မရှိတဲ့วิภัต9ပါးကိုတိလတ်ရှိလာအောင်ပြုလို့ဆောင်ရွက်ပေးတဲ့။ နံပါတ်3ကစာကဆိုတဲ့ပေကံစွန့်ကျဲလူတန်းချင်းအမှုမရှိသေးတဲ့မိဘနပါကိုဒါစာကတရားနဲ့ပြည်စုံအောင်ပြုလို့ဆောင်ရွက်ပြတဲ့နံပါတ်4ကဉာဏ်အကောင်းဆုံးအကြောင်းကျိုးဝေဖန်ပိုင်းခြားနိုင်တဲ့ဉာဏ်အမြင့်ဆုံးကတော့ဝိပဿနာဉာဏ်ဉာဏ်ပို့အဲ့ဒီဉာဏ်မရှိသေးတဲ့မိဘနပါကိုဉာဏ်တွေနဲ့ပြည်စုံအောင်ပြုလို့ဆောင်ရွက်ပြတဲ့အဲ့ဒီလို့တဒ္ဒာတီလစာကဉာဏ်ဆိုတဲ့ဣလိဖြာနဲ့ Jesus อ๋อปิゅ <noise> ลุส่องเยอะปี้နိုင်မယ်ဆိုလို့ရှိရင်ဒါ Jesus ကြီအောင်ဆတ်လိုက်တာပါပဲတဲ့ဒါမြတ်စွာဘုရားမိန့်ကြတယ် Jesus ကြီအောင်ဆတ်နေ4မျိုးအခုဒီမိကွန်းထဲမှာတာသမီတွေပြင်ပန်းစွာရှာဖွေတာတဲ့ငွေကြီးဥစ္စာကိုနှလုံးသွိုးဖယ်ရှားပြစ်တာအကျင့်ကြင်လောက်လာတော့တာသမီတွေကဒီမိဘစိုးတွေကိုစိတ်တိတ်နိုင်မျိုးညင်လာကြတယ်တဲ့အဲ့တော့ဒီမိဘဟာ nitrogen thoo tonlong thoo de phe yai pit de dadami de ga kaung kaung mohn sha jui da go sha pi da go lout jui da go hala dadami de sai je nat ao ton swee jin ma pyu bae ne dadami de sha phwe de ngwe ji u sa go nitrogen thoo tonlong thoo da phe yai pit de so da ha da ma lout ten da go lout da ba bae a ra ma lout ten da go lout da ba pyu lo lout da le so yin pinyan a ne lo lo de lo pyaw yae ပညာဆိုတာဒဋ္ဌာနတန်၃တန်၄တန်ဒါကိုပြောတာမဟုတ်ဘူးပညာဆိုတာအကောင်အဆိုးအကြောင်းအကျိုးကိုဝေဖန်ပိုင်းခြားနိုင်တာပညာပဲအမြင့်ဆုံးကတော့ခန္ဓာငါးပါးယုံနဲ့တရားတို့ရဲ့ဖြစ်မှုပြက်မှုကိုမြင်တဲ့ဝိပဿနာဉာဏ်ပညာအကောင်ဆိုးအကြောင်းကျိုးကိုဝေဖန်ပိုင်းခြားနိုင်တာဒီလည်းပဲပညာပါပဲဒါကကောင်းတဲ့တရားဒါမှမကောင်းတဲ့တရားဒါကပြုလို့တင့်တဲ့တရားဒါမှမပြုလို့တင့်တဲ့တရား ဒါကပြိုတဲ့အရာဒါကမပြိုတဲ့အရာဒါကကျန်စီတဲ့အရာဒါကမကျန်စီတဲ့အရာအဲ့ဒီလိုပိုင်းခြားပြီးတော့လှုပ်တဲ့နာကိုလှုပ်တယ်မလှုပ်တဲ့နာကိုမလှုပ်ဘူးပြိုတဲ့နာကိုပြိုတယ်မပြိုတဲ့နာကိုမပြိုဘူးကျန်စီတဲ့နာကိုကျန်စီတယ်မကျန်စီတဲ့နာကိုမကျန်စီဘူးဒါပညာရှိလို့ရှိရင်အဲ့ဒီလိုဝေဖန်ပိုင်းခြားပြီးတော့ဟလာအကောင်းဆိုးအကြောင်းကျိုးကိုဝေမပိုင်းခြားပြီးတော့လှုပ်တဲ့နာကိုလှုပ်တယ်မလှုပ်တဲ့နာကိုမလှုပ်ဘူး ပြောတဲ့နာကိုပြောတယ်မပြောတဲ့နာကိုမပြောဘူးကြံစီတဲ့နာကိုကြံစီတယ်မကြံစီတဲ့နာကိုမကြံစီဘူးဒါဘာကြောင့်လဲဆိုရင်ပညာအားကြည့်လို့ပဲအဲ့တော့ပညာအားကြည့်လို့ရှိရင်အကောင်းဆုံးအကြောင်းကျုပ်ကိုဝေဖန်ပိုင်ချာပြီးတော့လှုပ်တဲ့နာကိုလှုပ်တယ်မလှုပ်တဲ့နာကိုမလှုပ်ဘူးပေါ့အခုဒီမှာကမလှုပ်တဲ့နာကိုလှုပ်နေတယ်ဆိုတဲ့ကဒါနှလုံးသူတုံးလုံးထိုးတယ်ဆိုတာဘုရားလည်းမကြိုက်တဲ့လောင်ကားးဆိုတာဒါပျက်စီးခြင်းအကြောင်းတရားတည်းမှာပါပါတယ် လောကီစည်းဝါပျက်စီးခြင်းအကြောင်းတရားတွေမှာပါတယ်လူโบဝပျက်စီးသွားနိုင်တယ်ပေါ့သာဝနေရီတွေပျက်စီးသွားနိုင်တယ်ပေါ့အဲ့ဒီလိုပျက်စီးခြင်းအကြောင်းတရားတွေမှာပါတဲ့လောင်ကစားကိုလှုပ်တဲ့နှလုံးတို့တုံးလုံးတို့ဖေရိုက်တယ်ဆိုတာဟာဒါမလှုပ်တဲ့ဘူးအဲ့ဒီလှုပ်တဲ့မလှုပ်တဲ့ဒါကိုပိုင်ပယ်နိုင်နိုင်ခွဲခြားနိုင်တဲ့ပညာအားဒါအမြတ်တန်နေလို့ပေါ့ ကျွရော်လည်းငါတိပါတယ်ဟာမလုသိမ့်စွတာငါတိပါတယ်ဒါပေမဲ့အပြော့ပါအပြော့ပါနည်းနည်းပါးပါလှုပ်တာပါတခြားလည်းဒီလိုဆင်ញင်ပြေးတယ်ပေါ့ဒါပညာအားနေလို့ပါတကယ်ပညာအားကြည်တဲ့သူကြတော့ဟာမလုသိမ့်တာကလဲတိတယ်လှုပ်လဲမလှုပ်ဘူးဒါမလှုပ်ဘူးလို့သုံးပြချက်ချပြီးတော့မလှုပ်ဘဲနေတယ်ပေါ့အဲ့တော့သာဓမင်းအနေနဲ့ဘာလှုပ်ပေးရမလဲ။အော်ဒါဒုမီဘတ်တွေကောင်းစိုးအကြောင်းကျုပ်ကိုဝေပံပိုင်းချနိုင်တယ်ပညာအားတာနေလို့ အဲ့တော့အဲ့ဒီပညာအကြီးအောင်ငါတို့တို့တွေဒါပြည့်ရယ် ਨੇ ဒါဘလို့နီလန်းသုံးပြီးတော့ဒါဘလို့လုတ်မလဲဆိုတဲ့ဒါနီလန်းကိုရှာပြီးတော့ပညာအနှဲတဲ့မိဘပညာမရှိတဲ့တဲ့မိဘကိုပညာရှိအောင်ပညာအကြီးလာအောင်ဒါလုတ်ပြီးလိုက်မယ်ဆိုလို့ရှိရင်ဒါလုတ်တင်မလုတ်တင်တာကိုတည်တိချာချပိုင်းချာနားလေပြီးတော့ဒါရှောင်ရှားသွားမှာဖြစ်ပါတယ် နောက်ဆုံးကိုကလည်းတသမိဘက်ကလည်းပညာအနှဲတဲ့မိဘနှစ်ပါးကိုပညာအကြီးအောင်အတိပညာအကြီးအောင်လုတ်ပစ်လိုက်တဲ့အတွက်ကြောင့်မို့လို့ဒါဖရာဟောတဲ့နီလန်းအတိုင်းကြီးစုကြီးအောင်ဆက်နီးထဲကဒါတနည်းကိုဒါလုတ်လိုက်တာပဲဖြစ်တယ်ဆိုတာကိုဒါသိရှိနားလည်ရမှာဖြစ်ပါတယ်။ဒါကြောင့်အချုပ်အနေနဲ့ပညာအနှဲတဲ့မိဘနှစ်ပါးကိုပညာအကြီးအောင်ဆောင်ရွက်ပြေးပါတဒါအာ တိလာအာစာကအနေနေကြတဲ့မိဘတွေကိုဗဒာတိလာစာကတွေတူပေါင်းအောင်လုပ်ပြပါအဓိကဦးစဉ်ပြောခဲ့တဲ့ရင်တဲ့အသေးတဲ့နှလုံးသားအแทမှတ်သားထားရမှာကတော့မိဘဟာမိဘပါပဲကိုနဲ့ရောနှုတ်နဲ့ရောစိတ်နဲ့ပါဒါမပြစ်မမိအောင်မိဘနဲ့ပတ်သက်ပြီးတော့မကောင်းမှုတွေမပြုမိအောင်မကောင်းမှုတွေမကောင်းတာတွေမပြောမိအောင် ဒါမဟုတ်တာပြမကြံစီမိအောင်ဒါမိမိတို့တတွေ့ဟာဒါတတိထားပြီးတော့အတ္တိတရားကြီးစွာနဲ့ဒါဆောက်ရှောက်ထင်းသိမ်းဖို့လိုအပ်တယ်ဆိုတာကိုအတိပေးတိုက်တွန်းပြောကြပါတယ်မိဘဟာမိဘပါပဲဆိုတာကိုသိထားပြီးတော့မိဘနဲ့ပတ်သက်ပြီးတော့ဘလို့အကုဒုမမဖြစ်အောင်ဒါနေထိုင်လောက်ကိုင်းပြောဆိုနိုင်ရင်တော့အကောင်းဆုံးပါပဲလို့ ဒါ usen ကနေပြီးတော့တိုက်တွန်းစကားပြောကြားပြပါတယ်။ကြဲအလုံးကိုစိတ်နဲ့ပြာကျမ်းမှချမ်းသာစွာနဲ့ပါဒနာအကျိုးကိုဆတတ်တပူတေပူဆောင်ရွက်နိုင်ကြကုန်တော့တရားတိမြမျက်နှိမ်ပံသူဝင်ရောက်နိုင်ကြကုန်သည့်သာသနာပြုဥတော်ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစီ။